ဆိုပထမဆုံးမေးချင်တဲ့အကြောင်းအရာကတော့ဒီ KNU ထိန်းချုပ်ထားတဲ့ဘယ်နေရာဘယ်ဒေသတွေမှာပေါ့နော်ရေကြီးရေရှမ်းမှုတွေကဘယ်လိုမျိုးဖြစ်နေလဲပေါ့နော်ဘယ်အချိန်လောက်ကစပြီးရေကြီးတက်နေလဲပေါ့နော်အဲ့ဒါလေးကိုရှင်းပြပေးလို့ရမလားခင်ဗျာဟုတ်ဟုတ်ကဲ့ကျွန်တော်တို့အခုနောက်ဆုံးရရှိလာတဲ့သတင်းတွေအရပေါ့နော်ကျွန်တော်တို့နယ်မြေထဲမှာအထူးသဖြင့်ခရိုင်ခုနှစ်ခုစလုံးပေါ့နော်မြောက်ပိုင်းကတောင်ငူခရိုင်ဆက်ပြီးတော့ဒီအောက်ကိုပြန်ဆင်းလာတဲ့ခါမှာညောင်လေးပင်ခရိုင်တို့ပထုံခရိုင်တို့နောင်မူဒရော့ဖပုံခရိုင်တို့ဒီဘက်အောက်ချမ်းမှာဆိုတော့ဒီဖန်ခရိုင်တို့ရဲ့ဒုက္ခလာရခရိုင်ပေါ့နော်ဟိုအောက်ဆုံးတောင်ဘက်စုံစမ်းမှာရှိတဲ့ပိတ်တော်ခရိုင်ထိပါရေလွှမ်းမှုဒဏ်ကိုအကုန်လုံးခံနေရတယ်သို့တော့အထူးခြားဆုံးကကျွန်တော်တို့စစ်တောင်မြို့ဝန်းလွင်ပြင်မှာရှိတဲ့ကျွန်တော်တို့ခရိုင်တစ်ခုဖြစ်တဲ့တောင်ငူခရိုင်နဲ့ဒီညောင်လေးပင်ခရိုင်ပေါ့เนาะကျွန်တော်တို့ကရင်ခေါ်ကြတော့တောဦးเนาะတောဦးဆိုတာတောင်ကိုပြောတာဒီကလလူးဆိုတာညောင်လေးပင်ကိုပြောတာပေါ့เนาะအဲ့ဒီခရိုင်တစ်ခုစလုံးအဆိုးအဝါဆုံးဖြစ်တယ်ဗျအဆိုးအဝါဆုံးဖြစ်တာဒါလည်းပထမတစ်ကြိမ်လည်းမဟုတ်ဘူးဒုတိယတစ်ကြိမ်ဖြစ်သွားပြီပထမတစ်ကြိမ်ကပြီးခဲ့တဲ့အဲ့ဒီဇွန်လလကုန်ဇွန်လလကုန်ပိုင်းကနေပြီးတော့ဩဂုတ်လဆန်းအထိအဲ့ဒါပထမဆုံးတစ်ကြိမ်ကြီးကျယ်ပဲဒါပေမဲ့ဒါတော့မဆိုးသေးဘူးဒါပေမဲ့အဲ့ဒီဒုတိယတစ်ကြိမ်ဖြစ်တဲ့ဒီစက်တင်ဘာလလယ်ကနေစပြီးတော့အဲ့ဒီတစ်ခါတော့မိခဲ့တဲ့လူတွေပြောပြချက်အရဆိုဒါကနှစ်ပေါင်း6ဆွဲဝန်းကျင်အတွင်းမှာဒါဒါတော့ဆိုးဆိုးကတစ်ခါမဖြစ်ဘူးဟုတ်ကဲ့ဗျာဒီရေကြီးရေရှမ်းမှုကြောင့်ပေါ့နော်ဒီလူတွေအခက်ခဲဖြစ်ရတယ်ပေါ့နော်ဆိုတော့တခြားလူမဟုတ်ဘဲနဲ့ဒီ site ကပျက်စီးတာတို့ဒီရေကြီးမှုနောက်ဆက်တွဲလူမှုစီးပွားဘဝပေါ်မှာတက်ရောက်မှုခြေနေရအောင်ဘယ်လောက်ထိဆက်ရှိနေလဲပေါ့နော်အဲ့ဒါလေးပြောပြလို့ရမှာခင်ဗျာဟုတ်အဲ့ဒါတော့တော်တော်ကြီးရောအဲ့မှာလူမှုအတိုင်းအတိုင်းအတွက်တကယ့်လိုအပ်တဲ့အရာဘာဖြစ်လဲဆိုတော့စက်ပြိုးမြင်တယ်ပျက်စီးဖို့စက်ပြိုးမြင်ပျက်စီးတဲ့ကုန်လည်းဆိုတောင်ခေရန်ကနေဒီညောင်လေးမင်ခေရန်တင်ပြလာတဲ့ဇယင်းရဆိုလူအင်ဂျင်သူ့ရေမြုပ်တဲ့လူဦးရေကသိန်းနဲ့ကြီးနှစ်သိန်းသုံးသိန်းအနည်းဆုံးကအဲ့လိုခံရတဲ့နောက်မှာသူကစိုက်ဧကကတော်တော်ကြောက်စရာကောင်းတယ်ဧကဘောင်းကတောင်ခေရန်မှာတင်ပြချက်ရဆိုဧကဘောင်းက1000ကျော်ဧကဘောင်း1000ကျော်ဟိုလုံးဝရေနစ်ပျက်စီးသွားတယ်အလားတူပဲပေါ့နော်ဒီညောင်လေးမင်ခေရန်ဘက်မှာလည်းပို့ပြီးတော့ဆိုးမယ်အဲ့ဒါလက်ရှိဆိုရင်ဒါပရိုတို့ KNU ပါပေါ့နော်စစ်ကောင်စီကိုလည်းတစ်ဖက်မှာတိုက်ခိုက်နေရတယ်တစ်ဖက်မှာလည်းဒါရေပေးကယ်ဆယ်ရေးတွေဒီနောက်ကသဘာဝပေးကြောင်ဒုက္ခရောက်တဲ့လူထုကယ်ဆယ်ရေးကိစ္စတွေလည်းလုပ်နေရတယ်ပေါ့နော်ဆိုပရိုတို့ရဲ့အခက်ခဲကိုလည်းသိကျင်ပါတယ်ခင်ဗျာနောက်တစ်ခုကပရိုတို့ဘာဆက်လုပ်အောင်လဲပေါ့နော်ဒီရေပေးကြောင်ဒုက္ခရောက်တဲ့ပြည်သူတွေနဲ့ပတ်သက်ပြီးတော့ဆိုအဲ့နှစ်ချက်ပြောပြပေးလို့ရမလားခင်ဗျာဟုတ်ကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုတော့ကျွန်တော်တို့ကတော့အထူးသဖြင့်ဒါဟိုကျွန်တော်တို့ဟိုစားအရေးပေါ်ကော်မတီတည်းရှိပြီးသားပါအဲ့ဒါမျိုးကျွန်တော်တို့လုပ်နိုင်တဲ့လောက်ကျွန်တော်တို့ဆက်လုပ်မယ်နောက်ပြီးတော့ချိတ်ဆက်ပြန်နေတာဥစားဟိုအဖွဲ့ရအထူးသဖြင့်ဒါကျွန်တော်တို့ကိုမနိုင်တော့ဘူးလေဒါအခုကဘယ်လိုမှပြောလို့မရတော့ဘာဖြစ်လဲကိုစားဖို့တောက်ဖို့မှမရှိပဲအကုန်လုံးပျက်စီးယူရင်းနေတဲ့ဟာကျွန်တော်တို့ဆက်ပြီးတော့တွန်းအားပေးရမှာရဘယ်လိုနည်းနဲ့ရနိုင်လဲဆိုတော့အိန္ဒိယနိုင်ငံပါဝင်ပေါ့ဗျာဘယ်နိုင်ငံကအတိုင်းဝန်းကျွန်တော်ဆက်လုပ်အောင်ပါနောက်တစ်ချက်ကကျွန်တော်တို့ဒီစစ်ဆနေပြီးတော့ဒီဟာအလူသားရင်းဆန္ဒမှုထောက်ထားမှုဆိုတာတီးသန့်ကိစ္စပဲဆိုရယ်ပြောရယ်ဆိုပေမဲ့နိုင်ငံရင်းနဲ့ရွှတ်နယ်လေးတဲ့ရွှတ်နယ်ပြီးတော့ဖြစ်ပေါ်လာတဲ့အရာတွေနောက်ဆုံးအပြသနာတွေဖြစ်တဲ့အခါကျတော့ကျွန်တော်တို့ကဘာဖြစ်ဖြစ်ဒီနိုင်ငံရေးအရာဟိုစေးရေးအရာကျွန်တော်တို့ရှိတဲ့အင်အားနဲ့ပဲကျွန်တော်တို့ဆက်ပြီးတော့ယုံရမယ်ဆက်ပြီးတော့တိုက်ပွဲဝင်သွားမယ်ဆိုတာဒါကျွန်တော်တို့ဘာမှဟိုမြေကြီးလက်ခံမလွယ်ဘူးလော့ရမယ်အပိုင်းတွေအများကြီးရှိတယ်ဘာဖြစ်ဖြစ်ကျွန်တော်တို့ကတော့ဒါဟိုဘလိုပဲဟိုဒုက္ခတွေကဘလိုပဲရှိနေပါစေကျွန်တော်တို့ဘာမှဟိုဒီဟိုလက်မှန်ချပြီးတော့အလကားဟိုစိတ်ဓာတ်ကျန်စာလဲလို့မလို့ဘာဖြစ်လဲကျွန်တော်တို့ယူမန်းထားတဲ့ဟာဒီတိုင်းပြည်ကိုကျွန်တော်တို့ဒီစီလုံးညီညွတ်တဲ့ဖယ်ရတိုင်းပြည်တစ်ခုကကျွန်တော်တို့မှန်းဆချက်ကကျွန်တော်တို့ခုမိနစ်တည်းကမှန်းဆတာမဟုတ်ဘူးလူငယ်နဲ့နှစ်ပေါင်း60ကျော်တယ်အခုကျွန်တော်တို့မူဝါဒအရဖယ်ရတိုင်းပြည်တည်ဆောက်မယ်ဆိုတာကျွန်တော်ခင်ညွှန်းမူဝါဒအရနှစ်ပေါင်း68နှစ်ရှိပြီတောက်ကူက56နှစ်ပြန်ရေတွက်လိုက်ပြီဆိုတော့ဒီလောက်ပြီးကျွန်တော်တို့ရေကုန်ရေခန်းနဲ့ဆက်ပြီးတော့ခြိတက်သွားမယ့်အပိုင်းကအဖွဲ့အများကြီးမပါလာသေးတဲ့အောင်ကျွန်တော်တို့ဆက်ပြီးတော့လက်တွဲသွားမယ်ဟိုမရက်တရက်ရှိတဲ့အဖွဲ့နေရတယ်ပြောဒီရဲရင်နဲ့ဟိုကျွန်တော်တို့နဲ့လက်တံပြပြမလို့ကျွန်တော်တို့ကကြောင်ကြကြစစ်ကောင်စီကိုချိန်ညာနေတဲ့အနေအထားထိအောင်ကျွန်တော်ဆက်လက်ပဲလက်တွဲသွားမယ်ဒီအတိုင်းမှာပဲကျွန်တော်တို့ဒီကနေရှိပြီးတော့ကျွန်တော်တို့ဒီအထူးသဖြင့်2021ဆရာနာသိမ်းပြီးတဲ့နောက်ပိုင်းမှာဒီတော်လန်ရေးတဲ့ကိုအော်နှစ်နှစ်သုံးနှစ်အတွင်းမှာတခါတည်းဟိုခြေစုံပြစ်ဝင်လာတဲ့အဖွဲ့တွေလည်းရှိတယ်လူမျိုးစုတွေလည်းရှိတယ်အဲ့ဒီအဖွဲ့တွေကလည်းကျွန်တော်တို့ဆက်ပြီးတော့တွန်းအားပေးသွားမှာကျွန်တော်တို့လက်တွဲသွားမှာဒီထက်ပိုပြီးတော့ကျွန်တော်တို့အတိုင်းပြည်ပါဒီထက်ဆိုးဝါးစရာမကြောင်းမရှိတော့ဘူးဒါကြောင့်မို့ကျွန်တော်ပြောချင်တာကတော့အကုန်လုံးကတော့ပြုပြင်ပြောင်းလဲဆိုတာအတို့ရောင်ပြုပြင်ပြောင်းလဲနဲ့အစ်မှန်ပြုပြင်ပြောင်းလဲရှိတယ်အဲ့ဒါကြောင့်မို့အခုနောက်ဆုံးဖြစ်ပေါ်လာမယ့်ဟာဒီရေပေးဖြစ်နေတဲ့တောင်မှာဖြစ်နေတဲ့အချိန်တောင်မှာစစ်ကောင်စီကနေပြီးတော့ဒီရွေးကောက်ပွဲကိုမရမကလောက်အောင်ဆိုပြီးတော့ဒုက္ခရောက်နေတဲ့လူကိုပြန်ပြီးတော့စီရင်ကောက်တာတို့ဘာတို့ရွေးကောက်ပွဲလုပ်ဖို့ဆိုတာတွန်းနေတဲ့အချိန်ကဘာနဲ့သွားတူလဲဟုတ်နာကိဖြစ်တဲ့ပုံစံနဲ့အရန်တူလိုက်
2008ခုနှစ်တော့မှလည်းဒီလောက်တော့တေချေပြက်စီးနေတဲ့ဟာမရမကနိုင်ကြီးကိုအခြေခံဥပဒေကိုအတည်ပြုရမယ်ဆိုတော့ဇွတ်လောက်သွားတဲ့ဟာအခုကလည်းသူတို့အဲ့လမ်းကိုချိုးနေတယ်ဒါပေမဲ့ကျွန်တော်တို့တေချာပြောတာဒီလမ်းကိုချိုးစတဲ့ချိုးလိုက်မယ်ဆိုတော့စစ်မှန်တဲ့ငင်းချင်းတွေရေရှည်တီတန့်ခံရတဲ့ရေချမ်းဘယ်တော့မှရမှာမဟုတ်ဘူးကျွန်တော်တို့ကလည်းအတိပြီးသွားမှာအင်းကြီးနိုင်ငံတွေကိုနောက်ပြီးတော့ဘာပဲဆိုတော့ဒီကိစ္စကကျွန်တော်တို့ကတေချာလောက်ချင်တာပါလဲဆိုတော့ဒီအုပ်ချုပ်သူအပြောင်းလဲဆိုတဲ့တစ်ဖွဲ့ပြီးတစ်ဖွဲ့ပြောင်းသွားတာပဲအဖတ်တင်မယ်နောက်ပြီးဆီယနာသိန်းတာထပ်ကတလဲတပွဲဝဲလဲနဲ့ဖြစ်လာရအောင်ကျွန်တော်တို့လုံးဝယုံသွားပြီလုံးဝယုံသွားတဲ့ပုံမှာလုံးဝလက်ခံနိုင်ဘူးအဲ့တော့ရွေးကောက်ပွဲဆိုတာဒါတွေကမဟုတ်မမှန်တရားမဝင်တဲ့ဟာရေရှောက်တော့လောက်နေစရာလည်းမရှိဘူးကျွန်တော်ဆက်ပြက်ဆက်ပြီးတော့တိုက်ဖြတ်သွားမယ်အဲ့ဒါကြောင့်မို့ကျွန်တော်လိုချင်တာဒီစနစ်အပြောင်းလဲရဒီစနစ်ကိုမပြောင်းလဲအောင်ကျွန်တော်ဆက်ပြီးတော့တွန်းသွားမယ်ကျွန်တော်တို့ရှိတဲ့အင်အားနဲ့ကျွန်တော်တို့လက်တွဲပြီးတော့ဒီကတိုင်းပြည်မှာရှိတဲ့ပြည်သူလူအလုံးနဲ့ရောဆက်ကွဲသွားမယ်ကျွန်တော်တို့အသေးစားယုံကြည်တာတခုကလူသူကဘလောက်ပဲထုတ်ကရောက်နေပါစေဒီစစ်ကောင်စီအောက်မှာလုံးဝမနေချင်တော့သူကတိတ်ချတယ်အဲကြောင့်မို့ကျွန်တော်လက်တွေ့သွားမယ်အဆုံးနိုင်ကိုတိုက်ကျွန်တော်တိုက်ပွဲဝင်သွားမယ်ဆိုတော့ကျွန်တော်တာပြောချင်တယ်ဒီမုံမြို့နယ်ဘက်မှာဆိုရင်ဒီရေကြီးမှုဖြစ်နေတဲ့အချိန်ဒီမှာကယ်ဆယ်ရေးလုပ်ငန်းတွေမလုပ်နိုင်အောင်ပေါ့နော်စစ်ကောင်စီဘက်ကကန့်သတ်မှုကိစ္စတွေလည်းရှိနေတယ်လို့ဟိုတွေ့ပါတယ်ဗျာဆိုတော့အဲ့ဒါကိုဘယ်လိုပုံစံမျိုးတွေကန့်သတ်နေတာလဲပေါ့နော်ဆိုတော့အဲ့ဒါလေးနည်းနည်းရှင်းပြလို့ရမှာခင်ဗျာဟုတ်မုံမြို့နယ်ကနေဟိုဒီဒီလူမှုကယ်ဆယ်ရေးအဖွဲ့မြို့နယ်ကယ်ဆယ်ရေးအဖွဲ့ကနေပြောအဲ့ဒါတော့စာထုတ်လဲဆိုတာအကြောင်းမဲ့မဟုတ်ဘူးသူတို့ကအဲ့ဒါရင်ဆိုင်နေရတာဘာဖြစ်လဲဆိုတော့အပြင်ကနေကိုကိုတိုင်ကလည်းမကယ်နိုင်ဘူးအစိုးရသူ့ကိုယ်သူအစိုးရဆိုပြီးတော့ဒါပေမဲ့လည်းလူထုတစ်ခါရတော့မကယ်နိုင်တဲ့အမျိုးသူများကယ်မှာရှောက်ပြီးတော့နှောက်စီရဲ့နှောက်ချက်တယ်တားစီးတယ်ဟိုပစ္စည်းတွေကိုရှောက်သိမ်းတယ်နောက်ပြီးတော့ဟိုရိုးစွတ်ပြီးတော့မင်းတို့ဟိုဒီတော်လိုင်းရင်းဖွဲ့စည်းတွေနဲ့သွားပြီးတော့ဆက်နွယ်တယ်ဆိုတော့ရိုးစွတ်တော့မဟုတ်မှားတယ်ရှောက်လို့ပြီးတော့အပြင်လက်နက်ကြီးတွေနဲ့ရှောက်ပြီးတော့ပစ်တာတွေလည်းရှိပြန်အောင်ဆိုတော့အဲ့ဒါတွေကအတော်တော်ဆိုးဝါးနေတဲ့ဟာတွေအဲ့ဒါတွေကတနင်္လာတည်းမှာမဟုတ်ဘူးနေရာတိုင်းမှာကျွန်တော်တို့ကြားနေရတယ်အဲ့ဒါရောက်ကျွန်တော်တို့ကအဲ့လိုထုတ်ပြန်ကြေညာရတယ်ထုတ်ရတယ်အခုဆိုရင်လည်းကျွန်တော်တို့ဥစားပေါ့နော်အဖွဲ့စည်းကြီးကဘိုးအတိုင်းပဲအစ်စင်တော်ထုတ်ပြန်ကြေညာရတယ်ထုတ်တာမကုန်ဟိုမြွနယ်အစ်စင်မှာရှိတဲ့တကယ်မြေပြင်မှာမြင်းဆိုင်နေရတဲ့ဟာတွေကတကယ်သက်သေပါပဲဆိုတော့သူတို့ထုတ်လာတာအဲ့ဒါကတော့တကယ်အကြောင်းမဲ့မဟုတ်သေးကြတယ်နော်အဲ့ဒါကိုအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီလိုလောက်အောင်ဖြစ်ပါတယ်လို့